အားလုံးမင်္ဂလာကျွန်တော်ဒီနေ့အရှင်းပြောင်းပေးမယ့်သင်ခန်းစာကတော့ Table Rule Table Colorado ရဲ့လုံဆောင်ချက်လေးတွေကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ် Table Rule မှာဘယ်လိုသိပြီးရတာလဲ Table Colorado မှာဘယ်လိုသိရလဲဆိုတဲ့အကြောင်းအရာကိစ္စပဲဖြစ်ပါတယ် Table Rule ကြောင့်ကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ် Cat Isa Casa အဲဒီကြောင့်ကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်အနောက်ဆုံးကျွန်တော်တို့ Rule တစ်ခုကို Select မှာလိုက်ပါပြီ Select မှာတဲ့ Rule တစ်ခုပေါ်မှာဒီပုံမှာညာဘက် click ကိုနှိပ်ပြီးတော့မောင်းမှာညာဘက် click နှိပ်ပြီးတော့ tag ကိုရွေးရမှာဖြစ်ပါတယ်မိမိထားခြင်းတဲ့ root တနေရာပေါ်မှာ root ကို select မှာပြီးတော့ right click select မှာတော့ right click နှိပ်ပြီးတော့ insert cursor ကိုနှိပ်လိုက်မယ်ဆိုရှင်ကျွန်တော်က1 3 4 2 5 4နဲ့5နဲ့ကြားထားမှာနှိပ်ဆိုတဲ့ root ကို switch လုပ်လိုက်တာဖြစ်ပါတယ်နောက်တစ်ခုကျွန်တော်cast page ကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ် cast page ဒါပေကျွန်တော် two ဆိုတဲ့ root ကိုကျွန်တော် right click နဲ့ select မှာပြီးတော့ cast ဆိုကျွန်တော်ရေးပြီးအနည်းလို့တစ်ခုဆိုတဲ့ root ကိုပေါ်မှာ select မှာပြီးတော့ right click နှိပ်လိုက်ပါမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီ page ဆိုတဲ့လက္ခဏာလေးကိုနှိပ်လိုက်မှာဆိုပြီး page ဆိုတဲ့ picture ပုံလေးကိုနှိပ်လိုက်မှာဆိုရှင်ဒီ phone နဲ့ file မှာရှိတဲ့ two ဆိုတဲ့ root ကမိမိထားတဲ့နေရာတစ်ခုပေါ်မှာရှိပြီးတော့ထားလိုက်တော့မြင်ရမှာဖြစ်ပါတယ်အဲ့ဒါ cast page လုပ်လိုက်တာဖြစ်ပါတယ် moves လုပ်တာနဲ့အတူတူပဲဖြစ်ပါတယ်အခု cut နောက်တစ်ခုက copy insert copy set ကျွန်တော် root ကိုကျွန်တော် file ဆိုစေဆို root ကိုကျွန်တော် select မှာပြီးတော့ right click နှိပ်ပါမှာဖြစ်ပါတယ်ပြီးရင်ကျွန်တော် copy ဆိုတဲ့ဟာ right click button မှာယူလိုက်ပြီးတော့ကျွန်တော်ထားချင်တဲ့နေရာ row 9ဆိုတဲ့ ID 689ဆိုတဲ့ ID နေရာမှာ select မှာပြီးတော့ right click နှိပ်ပြီးတော့ insert copy cell ဆိုရွေးလိုက်မယ်ဆိုရှင်ဒီမှာ row 6ဆိုတဲ့နေရာရှင်းတဲ့9နဲ့ဆိုတဲ့ row ကြားထဲမှာ row တစ်ခုတိုးပြီးတော့ copy ထားပါပြီ။ copy ပေးထားတာကိုမြင်ရမှာဖြစ်ပါတယ်။ဒါကကျွန်တော် copy paste ကြောင့်ကျွန်တော်ရှင်းပြမိမှာဖြစ်ပါတယ်။root တစ်ခုကိုကျွန်တော် 3 ဆိုတဲ့ root တစ်ခုကို select မှာပြီးတော့ right click နှိပ်လိုက်မှာဖြစ်ပါတယ်ပြီးရင် copy ဆိုတာရွေးပြီးတော့ကျွန်တော်ဒီနေရာ row နေတဲ့ root တစ်ခုကို root တစ်ခုဒီ2ဆိုတဲ့ row နေဒီနေရာ row နေတဲ့ root တစ်ခုပေါ်မှာကျွန်တော် right click ကိုနှိပ်ပြီးတော့ select မှာပြီး right click နှိပ်ပြီးတော့ဒီ page ဆိုတဲ့ပုံစံလေးဒီ page ပုံစံလေးကို mouse ကိုแคลิกเนี่ยနှိပ်လိုက်မှာဆိုလို့ရှိရင်ဒီမှာ3ဆိုတဲ့ row ကို copy ပေါ်ပြီးတော့ဒီနေရာမှာထပ်ပြီးတော့ row တကူထပ်တူပြီးတော့ပေါ်ပြပေးထားတာကိုမြင်ရမှာဖြစ်ပါတယ်ဒီကျွန်တော် copy insert ကျွန်တော် insert ချောင်းကိုပြပြမှာဖြစ်ပါတယ်ဒီတော့ line copy ကူထားတဲ့ align လေးကိုဖြောက်ချင်တဲ့ဆိုလို့ရှိရင် keyboard မှာ ESC ဆိုတဲ့ escape key လေးကိုနှိပ်ရမှာဖြစ်ပါတယ် ESC key လေးကိုနှိပ်ရမှာဖြစ်ပါတယ်ပြီးတော့မိမိထုတ်ချင်တဲ့ row နေရာမှာ row ကို select မှာပြီးတော့နှစ် row ထုတ်ချင်တာဆိုရှင် two row ကိုနှစ် row select မှာပြီးတော့ select မှာတဲ့ပုံမှာ right click နေရာမှာဖြစ်ပါတယ်ပြန် insert ဆိုပေးလိုက်မယ်ဆိုရှင်မိမိရေးထားတဲ့ row နေရာမှာ data row နဲ့ row ထပ်တိုးပြီးတော့ plan row နဲ့ row ထပ်တိုးပြီးတော့ပေါ်ပြပေးထားတော့ကိုမြင်ရမှာဖြစ်ပါတယ်။ဟုတ်ပြီ delete အဲ့ကျွန်တော်တို့ကဒီ row တွေကိုဖြတ်ချင်တဲ့ဒီ row 4ဒီ select မှာတဲ့ row area ကိုဖြတ်ချင်တဲ့ဆိုရှင် row တွေဖြတ်ချင်တဲ့ row area ကိုလည်းကိုရိုးဆက်လိုက်မှရမှာဖြစ်ပြန်ပြီးရင် keyboard မှာ right click နဲ့ mouse မှာ right click နှိပ်ပြီးတော့ delete ဆိုတဲ့ဟာပြေးလိုက်မယ်ဆိုရင်မိဖြတ်တဲ့ row လေးတွေပြောင်းသွားမှာဖြစ်ပါတယ်ဒီမှာ2နဲ့3 2ဆိုတဲ့ row လေးကို sorry 3 4 5 6 7ဆိုတဲ့အဲ့ဒီ row လေးကိုမလုပ်ချင်တော့အဲ့ဒီ row လေးကိုဖြတ်ချင်တဲ့ဆိုရင် keyboard မှာ select မှာတဲ့ row ကို right click နှိပ်ပြီးတော့ delete ဆိုပြေးလိုက်မယ်ဆိုရင်မိ select မှာတဲ့ row လေးကပြောင်းသွားမှာဖြစ်ပါတယ်ကရီးယားကွန်တက်ကရီးယားကွန်တက်က
ဒီ account ကမိမိဖြည့်ချင်တဲ့ rule တွေကိုဆက်လက်မှပြီးတော့ write ပြင်နေရမှာဖြစ်ပါတယ်ပြီး clear contact ကိုရေးရမှာဖြစ်ပါတယ်အတီမျိုးမဖြည့်ချင်ဘူးဆိုရင်ကျွန်တော်တို့ rule တွေကိုဆက်လက်မှပြီးတော့ keyboard မှာ DIT delete ဆိုတဲ့အတီကြီးလေးကို keyboard မှာ delete key နှိပ်လိုက်ရင်ပြတ်သွားမှာဖြစ်ပါတယ်အဲဒါ delete key နှိပ်တာနဲ့ဆက်ပေါ်မှာရေးထားတဲ့ template လေးအကုန်လုံးပြောင်းသွားမှာဖြစ်ပါတယ်နော် row height row height ဆိုတာ row အမြင့်ကိုသတ်မှတ်ပေးတာဖြစ်ပါတယ်မိမိ row အမြင့်သတ်မှတ်ခြင်း row ရေတုပ်ကိုဆက်လက်မှတ်ပြီးတော့ဆက်လက်မှတ်တဲ့ row ပေါ်မှာ row key ပေါ်မှာမောက်မှာ right click နှိပ်ပြီးတော့ row height ကိုရေးရမှာဖြစ်ပါတယ်သူရဲ့ default tabor 21ဖြစ်ပါတယ်ဒီတက်ပုံမြင့်ခြင်းဆိုရှင် row အမြင့်တက်ဖို့ကိုကျွန်တော် reset ထည့်ရမှာဖြစ်ပါတယ်ကျွန်တော်က40ဆိုတာ value တက်ဖို့ရက်ထည့်ပြီးတော့ okay ပေးလိုက်မှာဆိုရှင်ပြပေးထားတဲ့ row အမြင့်တန်ဖိုးနေတဲ့ row ကကျဲလာမှာဖြစ်ပါတယ်။အဲ့ဒီမျိုး row high ကိုမလုံးချင်ဘူးဆိုရှင်ကျွန်တော်တို့လည်းမောင်းလေးနဲ့ဒီအပေါ်အောက်မြောက်ကောင်းလေးကိုပေါ်လာတဲ့ချိန်မှာဒီမိမိလိုတဲ့ row ရဲ့ high အမြင့်ကိုဆွဲလို့ရပါတယ်။ဒီမျိုးဆွဲချိုးချဲလို့ရနိုင်မှာဖြစ်ပါတယ်။နောက်တစ်ခု HND highHND height row ပုတ်ခွဲတာဖြစ်ပါတယ်မိမိချင်တဲ့ row လေးကို height မှာဖြစ်ပါတယ်ကျွန်တော်က4 5ဆိုတဲ့အဲ့ဒီ row နဲ့ row height row number 4 5 0နဲ့ row height မှာဖြစ်ပါအဲ့ဒီ row နဲ့ကိုဆက်လက်မှပြီးတော့ right click နေပြီး HND height ဆိုရေးလိုက်မှဆိုရှင် 4 နဲ့ 3 ရောက်6ဖြစ်သွားတာဖြစ်ပါတယ်အကြမ်းမှာ 4 5ဆိုတဲ့ row နဲ့ကို height သွားတာဖြစ်ပါတယ်နောက်ပြီးတော့ unhide ဆိုတဲ့ height နေတဲ့ row ကိုပြန်ဖော်မှာဖြစ်ပါတယ်ကျွန်တော်က3နဲ့6နဲ့ high နေတယ်အဲ့ဒီ3 6ဆိုတော့3နဲ့6ကျတော့မှ4နဲ့5နဲ့ row လေးက high နေတာဖြစ်ပါတယ်အဲ့ဒီ4 5ကိုပြန်ပြီးတော့ခေါ်ချင်တယ်ဆိုလို့ရှိရင် 3 နဲ့6နဲ့ကို select မှတ်ပေးရမှာဖြစ်ပါတယ်အလယ်မှာ4နဲ့5နဲ့ရှိပါတယ်အဲ့ဒါကြောင့်ကျွန်တော်3နဲ့6နဲ့ select မှတ်ပြီးတော့ select မှတ်ရတဲ့ row ပေါ်မှာမောင်းမှညာဘက်ကိနှိပ်ပြီးတော့အဟိုက်ဆိုပြလိမ့်မယ်ဆိုရှင် high နေတဲ့ row က4နဲ့5နဲ့ပြန်ပေါ်လာမှာဖြစ်ပါတယ်ကျွန်တော်အခုရှင်းပြပေးတဲ့ table row ကြောင့်ပြီးပြီဆိုလို့ရှိရင်တော့ table corner က table row နဲ့ row ဆက်ချက်အတူတူပဲဖြစ်ပါတယ် cut insert cut ဆက်ကြောင့်ကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ဘာလို့မဆို10 1 3 4 5 6ဆိုတဲ့ row ID number လေးလေးထည့်ရတာဖြစ်ပါတယ်အဲ့ဒီမှာကျွန်တော် file ဆိုတဲ့ column တစ်ခုကိုကျွန်တော်က shift space လို့ပြမှန်းဖြစ်ပါလဲ column လိုက် cut ဆိုရေးပြီးတော့ကျွန်တော်တို့ထားချင်တဲ့6နေမှာထားချင်တယ်ဆိုရှင် i ဆိုတဲ့ column နေမှာထားချင်တယ်ဆိုရှင်ထားချင်တဲ့ column ကိုပုံမှန်ဆက်လိုက်မှပြီးတော့မောင်းဝန်ကြပဲ click နေပြီးတော့ insert cursor ထည့်လိုက်မှဆိုလို့ရှင်ကျွန်တော်တို့ကရှင်းတဲ့6နေကြားထဲမှာဒီ file ဆိုတဲ့ row တစ်ခုကိုဒီ4 5ကြားထဲမှာရှင်းတဲ့ space လို့ပြတာအောင်မြင်ရမှာဖြစ်ပါတယ်ပြီးကတ်စပိတ်ကတ်ပိတ်ကကျွန်တော်က row 6ကို row 9ကို select မှပြီးတော့ right click နှိပ်ပါမယ်ပြီးကတ်ကျွန်တော်တို့ near row တစ်ခုပေါ်မှာ mark click ပြီးတော့ right click page ဆိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဲ့မှာရှိတဲ့ nice ဆိုတဲ့ row က r ဆိုတဲ့ rowကော9မှာရှိတဲ့ sorry 9မှာရှိတဲ့ column ဆိုတော့တန်ဖိုးလေးတွေက r ဆိုတဲ့ column တစ်ခုပေါ်မှာတန်ဖိုးချထားပေးတော့ကိုမြင်အောင်မှာဖြစ်ပါတယ်ရှေ့ပြီးတော့ထားပေးတော့ကိုမြင်အောင်မှာဖြစ်ပါတယ်နောက်တစ်ခု cut copy paste ကြောင်းကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်နောက်ဆက်ကျွန်တော်တို့ကကိုဖြုတ်ချင်တဲ့ကောလံတစ်ခု select မှာပြီးတော့ right click နှိပ်ပါအောင်ဖြစ်ပါတယ် cut တစ်ခုရွေးပြီးတော့ကိုထားချင်တဲ့နေရာမှာဒီထားချင်တဲ့နေရာပေါ်မှာဒီ select မှာပြီးတော့ right click page ဆိုထည့်လိုက်မှာဆိုရှင်ကျွန်တော်တို့ four ဆိုတဲ့ကောလံနေမှာရှိရတဲ့ပုံက choose ဆိုတဲ့နေရာလို့မှာရှိတဲ့ကောလံနေပုံကိုရောက်သွားမှာဖြစ်ပါတယ်အခုက cut page ဆိုတာကရွှေ့တာဖြစ်ပါတယ်ကွာ copy insert copy set အကြောင်းပဲဖြစ်ပါတယ် copy insert copy set ကျွန်တော်က7ဆိုတဲ့ column တစ်ခုကို select မှပြီးတော့ right click နှိပ်ပါမယ် select မှတဲ့ပုံမှာ column တစ်ခုပေါ်မှာ right click နှိပ်ပြီးတော့
copy ကိုပေါ့မှာကျွန်တော်က73ဆိုတဲ့ column တစ်ခုပေါ့မှာထပ်ပြီးတော့ column တစ်ခုပွားပြီးထည့်ချင်တာဖြစ်ပါတယ်အဲ့ဒါကြောင့် column တစ်ခု select မှာပြီးတော့ insert copy cell ဆိုရေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ app မှာရှိတဲ့7 10 12ဆိုတဲ့ column တစ်ခုက7နဲ့73မှာရှိတဲ့ column တစ်ခုကြားတဲ့ကို copy ထပ်တိုးပြီးတော့ထည့်ထားတာကို column တစ်ခုထည့်တာကိုမြင်ရမှာဖြစ်ပါတယ်အဲ့ဒါကို copy paste ကြောင်းဖြစ်ပါတယ် copy paste ဒီကောင်ကျွန်တော် shift ဆိုတဲ့ column တစ်ခု select မှာပြီးတော့ copy ကူးလိုက်မှာဖြစ်ပါတယ်ကျွန်တော်ကဒီနေရာလောက်နေတဲ့ဒီ icon column တစ်ခုပေါ်မှာ right click နေပြီးတော့ဒီ paste template လေးကိုနှိမ့်လိုက်မှာဆိုလို့ရှိရင်ဒီ shift ဆိုတဲ့ template လေးကဒီနေရာလောက်ပေါ်မှာရှိတဲ့ icon column တစ်ခုမှာ copy ထပ်ပွားပြီးတော့ပေါ်ပြပေးတော့မြင်ရမှာဖြစ်ပါတယ်နောက်တစ်ခု insert ဒီ dot dot line ဖြစ်နေတဲ့ဟာ keyboard မှာ ESC key ဆိုတာ control key လေးကိုဖြိုးရမှာဖြစ်ပါတယ်ပြီးရင်ဆိုရှင်ဒီကျွန်တော်တို့ချင်တဲ့ corner ရေးတဲ့ select မှာပြီးတော့ right click နေရ select မှာထားတဲ့ပုံမှာ right click နေပြီးတော့ insert ဆိုပေးလိုက်မှာဆိုရှင်ကျွန်တော်တို့ select မှာနေတဲ့နေရာပေါ်မှာနေရာတစ်တခုတိုးပြီးတော့ပေါ်ပြပေးထားတော့ကိုမြင်ရမှာဖြစ်ပါတယ်in delete delete ကတော့ကျွန်တော်တို့မလိုချင်တဲ့ corner လေးကိုဖြတ်တာဖြစ်တာ ਨੇ ကျွန်တော်တို့ဒီမှာမလိုတဲ့ corner လေးကိုဖြတ်ပြင်မှာဖြစ်ပါတယ် four ဆိုတော့ corner လေးကိုမလိုချင်တော့ u ပေါ်မှာရှိတဲ့ four နဲ့ဒီ v ပေါ်မှာရှိတဲ့ corner ပုံမှန်ရှိတဲ့ tab လေးလေးမလိုလို့အဒီ corner လေးကိုဖြတ်မှာဖြစ်ပါတယ် right click ဆက်လက်မှာတော့ right click နေပြီးတော့ delete ပေးလိုက်မှာဆိုရင်အဒီ corner လေးကိုဖြတ်သွားမှာဖြစ်ပါတယ် pin g k n ဆိုတော့ cornerလေဖြတ်ချင်တယ်ဆိုလို့ရှိရင်မိမိဖြတ်ချင်တဲ့ column ဆက်လိုက်မှပြီးတော့ keyboard မှာ right click နေပြီး delete ကိုနှိမ့်လိုက်မှဆိုလို့ရှိရင်အဲ့ဒီ column လေးကဆက်လိုက်မှတဲ့ column လေးကိုပြုတ်သွားမှာဖြစ်ပါတယ်ဒီ column မလို့ချင်ဒီ column ဆက်လိုက်မှ keyboard မှာ amount မှာ right click နေပြီးတော့ delete ကိုနှိမ့်လိုက်မှဆိုလို့ရှိရင်မိမိဖြတ်လိုက်တဲ့ဒီ column မှာဒီ column ပြတ်သွားမှာဖြစ်ပါတယ်အဲ့လို key contact ဒီမလို့တဲ့ column လေးကိုဆက်လက်မှာပြီးတော့ဆက်လက်မှာပေါ်မှာ right click နေပြီးတော့ clear contact ကိုရွေးလိုက်မှာဆိုရင်အဒီ column မှာရှိတဲ့ tab ရဲ့အခုလိုပြောင်းသွားမှာဖြစ်ပါတယ်အခု keyboard မှာ dne delete delete ဆိုတဲ့ key လေးကိုနှိမ့်လဲ clear contact နဲ့လုပ်ပြီးပို့တူပဲဖြစ်ပါတယ် column width column ဆိုတာအကျယ်လေးဖြစ်ပါတယ်ဒီ corner လေးရောနှုတ်ကမူလာရှိတဲ့ corner တက်ကျွန်တော်တို့ပို့ပြီးတော့ကျဲချင်တယ်ဆိုရှင် select အရင်မှ corner ကို select မှပြီးတော့ select မှတဲ့ပုံမှာ right click နေပြီး corner width ကိုပြရမှာဖြစ်ပါတယ်သူရဲ့အကျယ်ကရှေ့ကမှ38အဲ့ဒါကိုကျွန်တော်က15လောက်ပေးပြီးတော့ okay ပေးလိုက်မှာဆိုရှင်ကျွန်တော် select မှနဲ့ corner ဒီဟာတခြား corner နဲ့ပို့ပြီးတော့ကျဲဖြစ်နေတော့မြင်ရမှာဖြစ်ပါတယ်အဲ့ဒီ corner ကိုကျွန်တော်တို့ဒီမျိုး regulator bottom မှာတပ်ဖို့မတက်ချင်ဘူးဆိုရှင် mole နဲ့ဟိုဘက်ဘယ်ညာမြားလေးနှစ်ခုပေါ်တဲ့ချိန်မှာကိုယ်လေးကဆွဲချိုးလိုက်မှဆိုရှင်ဒီ corner တခြားမိမိဆွဲချိုးတဲ့ corner ရဲ့လေးလေးမြင်အောင်ဖြစ်ပါတယ်ဘယ်ဘက်ဆွဲမှဆိုရှင်ပို့ပြီးတော့ကျလာပြီးတော့ညာဘက်ဆွဲရဲဆိုရှင်ဘက်ဘက်ဆွဲရင်ပို့ပြီးတော့ကျင်းလာပြီးတော့ညဘက်ဆွဲရဲဆိုရှင်ပို့ပို့ကျင်းလာတာကိုမြင်ရမှာဖြစ်ပါတယ်နောက်တစ်ခု hide ကျင်းနေပို့ဝဲတော့ corner ကိုမိမိမြင်မြင်ချင်းစေချင်းတဲ့ corner လေးကို select မှလည်းမှာဖြစ်ပါတယ် hing ဆိုတဲ့ corner တစ်ခုကျွန်တော် hide လုပ်မှာဖြစ်ပါတယ်အဲ့ဒီ corner တို့ကို select မှပြီးတော့ right click နေပြီး hid hide ရေးလိုက်မှဆိုရှင် g နဲ့ k နဲ့ပေါ်ပြီးတော့ g နဲ့ k နဲ့အခြားမှာရှိတဲ့ hing ဆိုတဲ့ corner တို့ကို hide နေတာဖြစ်ပါတယ်အဲ့ဒီ corner ကိုကျွန်တော် unhide ဆိုတဲ့ corner ကိုပြန်ဖော်ချင်တဲ့ဆိုရှင် hide နေတဲ့ corner တို့ခုကိုမဟုတ်တဲ့ g နဲ့ k နဲ့ကို select မှလိုက်မှဆိုရှင်အလဲမှာရှိတဲ့ select မှတဲ့နှစ်ခုရဲ့အလဲမှာရှိတဲ့hing ဆိုတဲ့ column ကိုပြန်ဖို့ပို့တဲ့ g နဲ့ k နဲ့ select မှပြီးမှသာလျှင် right click နှိမ့်ရမှာဖြစ်ပါတယ်။
အဲ့ဒီပြီးတဲ့ချိန်မှာအဟိုက်ကိုရေးလိုက်မှဆိုရှင်အလဲမှာမမြင်ရတဲ့ HNJK ဆိုရပြန်ပေါ်လာမှာဖြစ်ပါတယ်အခုကျွန်တော်ရှင်းပြပေးတဲ့ဒီ table row တို့ table column အကြောင်းလေးကိုအားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးကကျေးဇူးတင်ပါတယ်